ကျွန်တော်ဒီနေ့ဒီနိုင်ငံထွက်သွားဖို့ Lagos ရဲ့ International Airport မှာရောက်နေဒီနိုင်ငံထွက်ခွင့်ရပြီဆိုတော့အရင်ပျော်နေကျွန်တော်အထဲကိုရောက်လာရခု Check-in ဝင်ဖို့စမ်းစီစောင့်နေကျွန်တော်တခုပြမယ်ပတ်စံနေလက်ထိုးဖို့ပတ်စံနေလက်ထိုးဖို့ဘာလို့လက်ထိုးရလဲဆိုကျွန်တော်တို့ကနေထိုင်ခွင့်ရတလားပဲရှိရဲ့ဗျวีซ่าตละเวยาเออเราจะเอาพวก9ละจอนี่เออตัวละโทยามละโทเว้ยဆိုတဲ့စကားမကောင်းပါဘူးတန်ွေပေါ့အကုန်ပြီးတော့ဘာမှလုပ်စရာမလိုဘာမှပြောစရာမလိုအစားရဲအကုန်လုံးစီစဉ်ပြီးလားဆိုတော့ဒီလိုလူတယောက်ထွက်လာပြီးလာကြိုးခိုင်းဒီလိုလူချင်းချင်းတွေ့ရတဲ့တစ်စိတ်တော့ထူလိုက်တယ်ဘီဘီပါမလို့ပြန်လို့အခုကြာ E55 တွားရမှာကောင်နေလဲအမြဲတမ်းတည်နေဘယ်တော့မှမီးမလာတဲ့နိုင်ငံချင်းချင်းလေရင်ကွင်းထဲလည်းချင်းရှိတယ်